memories being in Europe. Do you have a video there, Mom? We'll be right back.
တတ်ချာမိုင်းနဲ့လည်းပြောဖို့လေတိတ်ပြီးမဝရဲဘူးခင်မဆီနီယာဖြစ်တဲ့မိသူတို့အကုန်လုံးကနေခင်မတို့တင်သွားလို့ဒါအဆင်ပြေလာပေါ့နော်အဲကြောင့်မို့အများကြီးစူးစမ်းပေးကြပါလို့မောင်လေးညီမလေးရောဟဲ့ဆိုရင်အဲနောက်နေ့ဒီမှာလဲစုလီဆိုတာမလွဲမဲ့သွေးမောင်လေးညီမလေးတို့ဖြစ်လာပါပါဟုတ်ဒီစုဦးပြီးတဲ့အတွက်ကျေးဇူးအလုံးကျေးဇူးတင်ပါတယ်ပြီးလို့ရှိရင်ကြားရောက်တဲ့အခုချိန်ဒီမတိရတဲ့အကုန်လုံးတိချာစိတ်ရှိရှိနဲ့ရှင်းပြပေးရဲ့ဆီနီယာအမလေးကိုလည်းကျေးဇူးတင်ပါတယ်ပြီးတော့ဘလောက်စုစုဆဲဆဲစိတ်မဆိုးတဲ့ဂျူနီယာညီမလေးလည်းနောက်နေ့ကျအတူတူစူးစမ်းပြီးစုအတူတူယူကြမယ်တင်ပါတယ်ဒီစုပေးရတဲ့ကျေးဇူးကိုကျေးဇူးတင်ပါတယ်ခင်ဗျာ။အာကျွန်တော်ဒီစုရမယ်လို့မထင်တော့ဘူး။ကျွန်တော်လမ်းပြပေးတဲ့ကိုစောမြို့သူကိုလည်းကျေးဇူးတင်ပါတယ်။ဟုတ်ပါပါ။ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်။တမီးဒီနေ့ဒီစုကိုရလိမ့်မယ်လို့မထင်တော့ဘူးရှင်။ဟုတ်ဆက်စားအောင်ဆုံးဆိုရင်ဟာတမီးကစကားလည်းမပြီးဟုတ်စကားပြီးအောင်လို့ပြောခိုင်းမယ်။အဲ့အမြဲတမ်းနေတယ်။ယင်းနည်းနေရတာတဲ့တဲ့လူကြီး။ဒါမီးရဲ့ကျေစကားမင်းရဲ့ချင်းနဲ့တော့မှားနေ။နာဝီကအလုပ်ဆက်တာတဲ့ဝင်နေနေရတဲ့တဲ့ပြီးကမဝလုံးလို့လေချင်းပြ Radiva.